ဆာလံချံဆာလံချံခန်းကြီး80အငယ်1မှ9တိုးစုကိုပို့ဆောင်တကယ်သူယောသန်အမျိုးကိုပို့ဆောင်တော်မူသောဣဒရလာတိုးရင်းချီနားထောင်တော်မူပါခေရုဘင်တွင်ကျင်းကိုတော်မူသောဖျားရောင်ရှိတော်ကိုလွတ်တော်မူပါအေဖရင်အမျိုးဗင်ယာမင်အမျိုးမနာရှေအမျိုးတို့ရှေ့မှတကူတော်ကိုနှိုးဆော်၍အကျွန်ုပ်တို့ကိုကယ်တင်ခြင်းဟံကြွတော်မူပါအိုဖျားသခင်အကျွန်ုပ်တို့ကိုပြောင်းလဲစေ၍မျက်နာတော်အလင်းကိုပြတော်မူပါတို့ပြုလင်ကျွန်ုပ်တို့သည်ကယ်တင်ခြင်းသို့ရောက်ကြပါလိမ့်မည်ကောင်းကင်ဘုရားရှင်ဖျားသခင်ထာဝရဘုရားကိုတော်ဤလူတို့ပြုသောပတနာစကားကိုအဘယ်မျှကာလပတ်လုံးအမျက်ထွက်တော်မူမည်နည်းသူတို့ကိုမျက်ရည်မုတ်နှင့်ကျွေး၍မျက်ရည်ကိုလည်းကျွယ်ဝစွာတိုက်တော်မူ၏အနီးပါး၌နေသောသူတို့သည်ကျွန်ုပ်တို့အတွက်ငင်းခုန်ကြပါ၏ရန်သူတို့သည်လည်းဝါချွား၍အကျွန်ုပ်တို့ကိုပြည့်ရပြုကြပါ၏ကောင်းကင်ဘုရားရှင်ဖျားသခင်အကျွန်ုပ်တို့ကိုပြောင်းလဲစေ၍မျက်နာတော်အလင်းကိုပြတော်မူပါတို့ပြုလျှင်ကျွန်ုပ်တို့သည်ကယ်တင်ခြင်းသို့ရောက်ကြပါလိမ့်မည်အငယ်၈မှ၁၁ကိုရိုသည်စပြည့်နွယ်ပင်ကိုအဲဂုတုပြည်ကဆောင်ခဲ့၍တပန်းမျိုးသားတို့ကိုနှင်ထုတ်ပြီးမှစိုက်ပြိုးတော်မူ၏သူ၏နေရာကိုပြုပြင်တော်မူသည်ဖြင့်သူသည်အမြင့်ကျ၍တပြည်လုံးကိုနှံ့ပြပါ၏သူ၏အရေးသည်တောင်တို့ကို၎င်းအခက်လက်တို့သည်အမြင့်ဆုံးသောအာရစ်ပင်တို့ကို၎င်းလွှမ်းမိုးကြပါ၏သူသည်အခက်လက်တို့ကိုပင်လယ်တိုင်အောင်၎င်းအညွန့်တို့ကိုမြစ်ကြီးတိုင်အောင်၎င်းပြန့်ပွားစေပါ၏အငယ်၁၂မှ၁၉ယခုမူကားလမ်း၌လျှောက်သွားသောသူအပေါင်းတို့သည်ဆွတ်စေခြင်းကသူ၏ခြံကိုအဘယ်ကြောင့်ချိုးဖျက်တော်မူသနည်းတောဝဲသည်ထိုးပင်ကိုကိုက်ခဲ၍တောသားရဲ့သည်လည်းစားပါ၏ကောင်းကင်ဘုရားရှင်ဘုရားသခင်တပံကြွလာတော်မူမည်အကြောင်းတောင်းပန်ပါ၏ကောင်းကင်ကကြည့်ရှုတော်မူပါထိုးစပြည့်နယ်ပင်ကိုအကြည့်ရှုကြွလာတော်မူပါလေရလက်တော်နှင့်စိုက်ပြိုးသောအပင်ကိုရော့ဖို့ခိုင်မာစေတော်မူသောပြိုးပင်ကိုကွယ်ကာတော်မူပါမိရှို့ပါပြီခုတ်လဲပါပြီမျက်နာတော်ဖြင့်ဆုံးမခြင်းကိုခံရသောသူတို့သည်ပျက်စီးခြင်းသို့ရောက်ရကြပါ၏လေရလက်တော်နှင့်ဆိုင်သောလူကိုရော့ဖို့ခိုင်မာစေတော်မူသောလူသား၏အပေါ်မှာလက်တော်ကိုတင်ပါစေသောတို့ပြုလျှင်အကျွန်ုပ်တို့သည်ကိုရော့ထံမှမဆုတ်ရကြပါအကျွန်ုပ်တို့ကိုအသက်ရှင်စေတော်မူပါနာမတော်ကိုပတ္ထနာပြုကြပါမည်ကောင်းကင်ဘုရားရှင်ဘုရားသခင်ထာဝရဘုရားအကျွန်ုပ်တို့ကိုပြောင်းလဲစေ၍မျက်နာတော်အလင်းကိုပြတော်မူပါတို့ပြုလျှင်ကျွန်ုပ်တို့သည်ကယ်တင်ခြင်းသို့ရောက်ကြပါလိမ့်မည်